ထိုင်းနိုင်ငံမှာဘယင်းစနစ်စန့်ကျင်ရေးလှုပ်ရှားသူတွေထောင်ထဲချီစုဝေးပြီးကိုရင်တော်တပ်ဖွဲ့ရဲ့စစ်တမ်းလျားတွေရှိမှသွားရောက်ဆန္ဒပြခဲ့ကြပါတယ်။နိုဝင်ဘာ29ရက်ကဆန္ဒပြပွဲဟာထိုင်းဘယင်းမဟာဗဂျီယာလာကိုအနေနဲ့ထိုင်းစစ်တပ်ရဲ့အစိတ်အပိုင်းတချို့ကိုထိန်းချုပ်ထားတဲ့အပေါ်စန့်ကျင်ကြောင်းပြသဖို့ရည်ရွယ်ထားတာဖြစ်ပါတယ်။ထိုင်းမှာပြီးခဲ့တဲ့လပိုင်းတွေအတွင်းအစိုးရနဲ့တော်ဝင်မိသားစုအပေါ်စန့်ကျင်တဲ့ဆန္ဒပြပွဲတွေအရှိန်မြင့်လာခဲ့ပါတယ်။ဘန်ကောက်မှာတော့လူငယ်လူရွယ်အများစုပါဝင်တဲ့ဆန္ဒပြသူတွေကဘယင်းကိုရံတော်တပ်ဖွဲ့လို့သတ်မှတ်နိုင်တဲ့အမတ်၁၁ခြေလျင်တပ်ရင်းရဲ့စစ်တမ်းလျားတွေရှိကိုတွားရောက်စုဝေးခဲ့ကြပါတယ်။ထိုင်းမှာစီးမြင့်ကန်ဘယင်းစနစ်ကိုကျင့်သုံးနေတဲ့ဆိုပေမဲ့ဥပဒေတွေအရဘယင်းအနေနဲ့လုပ်ပိုင်ခွင့်အာဏာတွေလွှဲယူခွင့်ရှိနေသေးပါ။2019မှာတော့ဖက်ဂျီယာလောင်ကွန်ကအမတ်၁၁ခြေလျင်တပ်ရင်းအပါအဝင်အဓိကတပ်ရင်းကြီးနှစ်ခုကိုသူ့ရဲ့ဓာတ်ရိုက်အုပ်ချုပ်မှုအောက်မှာလွှဲပြောင်းထားရှိလိုက်ပါတယ်။ဆန္ဒပြသူတွေကဘယင်းဟာစစ်တပ်အပါအဝင်ကဏ္ဍပေါင်းစုံမှာလက်ဝဲကြီးအုပ်ဖို့စ조사နေကြောင်းဝေဖန်ပြီးဝန်ကြီးချုပ် Project Chan Ocha ကလည်းတော်ဝင်မိသားစုခိုင်းတာလုပ်ရတဲ့ရုပ်သေးရုပ်လို့လောင်ပြောင်းဝေဖန်ခဲ့ကြပါတယ်။ထိုင်းနိုင်ငံမှာဘယင်းနဲ့တော်ဝင်မိသားစုကိုမဆန့်ကျင်ရဲမဝေဖန်ရဲခဲ့တဲ့အစဉ်အလာကိုအခုနှစ်မှာတော့ပြုပြင်ပြောင်းလဲရေးအမြင်ရှိတဲ့လူငယ်လူရွယ်တွေကစတင်စိန်ခေါ်လာခဲ့တာပဲဖြစ်ပါတယ်။